မင်္ဂလာပါနိုဝင်ဘာ15ရက်ည9နာရီအချိန်ထိနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ကတော့စိုးသူအောင်ပါကချင်ပြည်နယ်ဖားကတ်မှာတိုက်ပွဲတွေပြန်လည်ပြင်းထန်နေတယ်လို့ဒေသခံတွေကပြောပါတယ်အရာတော်မြို့နယ်နောင်ကြီးရိုင်ရဲစခန်းရှိမှာစစ်ကောင်စီခြေလင်တပ်မိုင်းဆွဲတိုက်ခိုက်ခံလိုက်ရပါတယ်တန်လင်းသရာအဆင့်ကစစ်ကောင်စီဂိတ်စခန်းနဲ့တိုင်းသာကျေးဝါနားကမီးပွိုင်ကိုပြစ်ခတ်တိုက်ခိုက်တဲ့ရုံတံဖိုင်ပေါ်ထွက်လာပါတယ်တောင်ဝင်မျိုးနယ်မှာတော့မီတာလာဖြတ်တဲ့အဖွဲကဓာတ်ပုံရိုက်ထိုင်းရင်မီးမတက်ပေးဘူးဆိုပြီးချိန်ချောက်နေပါတယ်။နိုင်ငံတကာသတင်းတွေဘက်မှာတော့စန္ဒပြပွဲအကျိုးဖြိုခွင်းမှုကြောင့်ကျူဘောက်ကိုအမေရိကန်ကသတိပေးလိုက်ပါတယ်။ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့တန်လင်းသရာအစင်စစ်ကောင်စီဂိတ်စခန်းနဲ့တိုင်းသာကျေးရွာအနားကမီးပွိုင်ကို PDF ကပြစ်ခတ်တိုက်ခိုက်တဲ့ရုံတံဖိုင်ကိုရန်ကုန်တိုင်းစစ်သည်တကိုကဲကြီးအဖွဲ့ကမျက်စိမှကိုပေးပို့လာပါတယ်ရန်ကုန်မြို့တန်လင်းသရာအစင်းမှာရှိတဲ့အချမ်းဘတ်စစ်ကောင်စီကင်းစခန်းတွေကိုဒီကနေ့နိုဝင်ဘာ15ရက်မနက်ပိုင်းမှာပြည်သူတော်လှန်ရေးတပ်သားတွေကပြစ်ခတ်တိုက်ခိုက်ခဲ့ပြီးတော့စစ်ကောင်စီတပ်သား10ရောက်လောက်ကြီးစံထိပ်ပံက3ရောက်ဟာပွဲချင်းပြီးတိုက်ဆုံကြောင်းရန်ကုန်တိုင်းစစ်သည်တကိုကဲကြီးအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ဆက်လက်ပြီးတော့အရာတော်မျိုးနယ်နောင်ကြီးအိုင်ရဲစခန်းရှိမှာစစ်ကောင်စီတပ်သားဆယ်ယောက်ပါတဲ့ခြေလင်တပ်ကိုနိုဝင်ဘာ15ရက်နေ့လယ်တနာရီလောက်မှာမိုင်းဆွဲတိုက်ခိုက်လိုက်တယ်လို့အရာတော်မျိုးနယ်တော်လှန်ရေးအင်အားစု AIA ကဗိုလ်ဘောက်ဦးကပြောပါတယ်သူတို့ကနောင်ကြီးအိုင်ရဲစခန်းမှာတပ်ဆွဲထားတာကြာပြီးမနေ့ကနောင်ကြီးအိုင်ရွာတွေကိုဝင်းမှွေတယ်ဒီကနေ့ကရွာတွေကအဖမ်းခံရတဲ့အိမ်တွေကိုဝင်ရှာပြီးတော့ပြန်လာတာပြန်လာတဲ့အချိန်မှာရဲစခန်းအဝင်ဝမှာပဲမိုင်းဆွဲလိုက်တာဒဏ်ရာရတာတော့9ရောက်လောက်အပြင်းထန်ရသွားတယ်အဲ့ဒီထဲမှာတည်နိုင်တဲ့ကောင်တွေတော့ရှိတယ်လို့သူကပြောပါတယ်ပောက်ကွဲမှုအပြီးရဲစခန်းရှိမှစစ်ဆေးမှုတွေပြုလုပ်ခဲ့ပြီးစခန်းအတွင်းမှာစစ်ကောင်စီအင်အား50လောက်ရှိနေတယ်လို့ဆိုပါတယ်အဆိုပါတိုက်ခိုက်မှုကို AIA အဖွဲ့ကဘုံနင်းမောင်တပ်ဖွဲ့ကတိုက်ခိုက်ခဲ့တယ်လို့လည်းသိရပါတယ်အရာတော်ပြီးတော့ကချင်ပြည်နယ်ဘက်ကိုသွားလိုက်ရအောင်ပါဖားကတ်မြို့နယ်မှာနိုဝင်ဘာ13ရက်ညနေ9နာရီနောက်ပိုင်းကစပြီးတိုက်ပွဲတွေပြန်လည်ဖြစ်ပွားကဂျမန်နေ့နိုဝင်ဘာ14ရက်ညနေအထိတိုက်ပွဲပြင်းထန်နေကြောင်းဒေသခံတွေကပြောပါတယ်။အာနာဒိတ်စစ်ကောင်စီကစစ်ရေးအရှိန်တိုးမြင့်ထားတဲ့အနောက်မြောက်ပိုင်းစစ်မျက်နှာတွေနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့ဖားကတ်မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့ကချင်လွတ်လပ်ရေးတပ်မတော် KIA တို့ကြားတိုက်ပွဲတွေပြန်လည်ဖြစ်ပွားလာတာလည်းဖြစ်ပါတယ်။KIA တမဟာကိုလောက်ကတရင်လျှောက်တပ်ဖွဲ့ဝင်တွေစစ်ရေးအရာလှုပ်ရှားသွားလာနေတဲ့ဖားကတ်မြို့နယ်ကန်စီအထက်ပိုင်းနမ်ဂျန်ဒေသအနီးမှာရှိတဲ့ရွာတွေနဲ့အောင်လန့်ဆိုင်းရာအစရှိတဲ့ကျေးရွာတွေဘက်ကိုအာနာသိန်းစစ်ကောင်စီရဲ့တပ်စခန်း3ခုကို KIA တပ်ဖွဲ့ဝင်တွေကနိုဝင်ဘာ13ရက်ညနေမှာစတင်တိုက်ခိုက်လိုက်ပါတယ်။ပောက်ကွဲတံတွေပြစ်တဲ့အတန်တွေအတော်လေးကိုကြားရတယ်။အချိန်တော်ကြာတယ်အိမ်ပေါ်ကနေဆိုရင်မိကြီးဖြတ်သွားတာတော့မြင်ရတယ်။ကျမတို့ကကြောက်လို့အိမ်အပေါ်မှာတော့မနေရဘူးလို့ဒေသခံတယောက်ကပြောပါတယ်။တိုက်ပွဲဖြစ်တဲ့နေရာကိုအကြမ်းဖက်စစ်ကောင်စီတပ်ရဲ့လေတပ်ကလေရင်တွေသုံးပြီးတော့လာရောက်ပစ်ခတ်ခဲ့တဲ့အပြင်ကန်စီပြူပါတပ်စခန်းကုန်းနဲ့လက်မောင်းကုန်းကလည်းလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ကြောင်း KIA မြေပြင်အရာရှိတယောက်ကပြောပါတယ်။တပ်စခန်းသုံးခုကိုဝန်တိုက်ခဲ့ပေမဲ့စစ်ကောင်စီရဲ့တပ်စခန်းတစ်ခုကိုပဲသိမ်းပိုက်ထားကြောင်း KIO ဗဟုဌာနရဲ့သတင်းပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကကချင်ပြည်နယ်အခြေစိုက်သတင်းမီဒီယာတွေကိုအတိအမြုဖြေကြားထားပါတယ်။တပ်စခန်းသုံးခုကိုဝန်တိုက်တယ်လို့တော့ကြားတယ်။ဒါပေမဲ့တပ်စခန်းတစ်ခုကိုပဲသိမ်းနိုင်သေးတယ်လို့ရှေ့တန်းမြေပြင်ကနေသတင်းပို့လာတယ်။ကြံတဲ့တပ်စခန်းနှစ်ခုကတော့သိမ်းမိတယ်မကြားမိသေးဘူးလို့ကချင်ပြည်နယ်အခြေစိုက်သတင်းမီဒီယာတွေကိုဗိုလ်မှူးကြီးနော်ဘူးကဖြေကြားခဲ့တာပါ။KIA ကတိုက်ခိုက်ခဲ့တဲ့တပ်စခန်း3ခုဟာဖားကတ်မြို့နယ်မှာအထိုင်ချစီရေးလှုပ်ရှားနေတဲ့အာနာသိစစ်ကောင်စီရဲ့တပ်မ33လောက်ခန့်ချင်းမြန်တရင်113တပ်ဖွဲ့ဝင်တွေရှိရာစခန်းဖြစ်ကြောင်းသိရပါဗျ။အဲဒီစခန်းတွေဟာပြီးခဲ့တဲ့2013ခုနှစ်ကပဲအခြေချတည်ရှိခဲ့ပြီးတပ်စခန်းတစ်ခုမှာအနည်းဆုံးစစ်သည်အင်အား30ထပ်မင်းရှိကြောင်းသိရပါဗျ။ဖားကတ်ဒေသမှာအာနာသိစစ်ကောင်စီကအစ်တနက်လိုင်းတွေကိုဖျက်တောက်ထားဆဲဖြစ်ပြီးစေရင်မငြိမ်သက်မှုတွေကလည်းဆက်လက်မြင့်တက်နေဆဲဖြစ်ပါတယ်ဆက်လက်ပြီးတော့ရန်ကုန်ဘက်ကိုပြန်သွားရအောင်ပါ
ရန်ကုန်တန်းဒီတာကြီးတာမွေမြို့နယ်မှာဒီကနေ့နိုဝင်ဘာ15ရက်မနက်ပိုင်းကစစ်ကောင်စီဝန်ထမ်းတွေကနေအိမ်တချို့ကိုမီးလာဖြတ်သွားပြီးတော့သူတို့ကိုဓာတ်ပုံရိုက်မယ်ဆိုရင်မီးပြန်မတက်ပေးဘူးဆိုပြီးပြောဆိုချင်းချောက်သွားကြောင်းရက်ကွက်နေပြည်သူတွေကပြောပါတယ်တာမွေကြက်ကဆန်လမ်းမှာမီးတွေလိုက်ဖြန့်နေတယ်ဒီတခါတော့စစ်သားတွေမပါသေးဘူးကြက်ကဆန်အင်ယာကိုစဖြတ်တာအမားတို့အခန်းလဲအဖြတ်ခံရတယ်ကြက်ကဆန်အင်ယာမှာတော့တိုက်တက်ကနေ6အထိမီးဖြတ်ခံလိုက်ရတယ်လို့တာမွေမျိုးမှနေတဲ့အမျိုးသမီးတစ်ယောက်ကပြောပြပါတယ်မီးလာဖြတ်တဲ့အချိန်မှာရက်ကွက်နေပြည်သူတွေကသူသစ်စာတချင်းဆိုလက်ခုပ်တီးကြစဉ်စောက်ယူတွေကထလာပြန်ပြီလို့ရိုင်းဆိုင်စွာတုတ်ပြန်ပြောဆိုကြောင်းကိုလည်းအဆိုပါရက်ကွက်နေပြည်သူတစ်ယောက်ကပြောပါတယ်ဒီနေ့မှာမိသားက3သိန်းအထက်ကြားတဲ့တိုက်ခန်းတွေနဲ့ကွန်ဒိုတွေကိုသာမီးဖြတ်တာဖြစ်ပြီးနောက်နေ့တွေမှာတာဝန်မျိုးမှရှိတဲ့တခြားသောရက်ကွက်နေအိမ်တွေကိုပါမီးဖြတ်တော့ခြင်းရှိမရှိစောင့်ကြည့်ရအောင်မယ်လို့ရက်ကွက်နေပြည်သူတွေကပြောပါတယ်။အခုရက်ပိုင်းတာဝန်မျိုးမှရှိတဲ့ရက်ကွက်တွေမှာမီတာကွန်စာရွက်တွေလာရောက်ဝေပေးထားပေမဲ့မြို့နယ်နေပြည်သူအများစုကစက်ကောင်စီကိုကြည်စံဖို့မပေးလို့၍မီတာမဆောင်ကြဘူးလို့လည်း၎င်းတို့ကပြောပါတယ်။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေဘက်ကိုလည်းတွားရအောင်ပါကျူဘားနိုင်ငံမှာစီစဉ်ထားတဲ့အစိုးရစန့်ကျင်တဲ့ဆန္ဒပြပွဲအကြုံမှာလုံခြုံရေးတပ်တွေကဥဆောင်သဘောထားကွဲလဲသူရဲ့နေအိမ်ကိုဝိုင်းရံပိတ်ဆို့ခဲ့ပါတယ်ဒီလိုမျိုးကျူဘားရဲ့ချင်းချောက်တဲ့နေပြူအကိုအမေရိကန်ကရှုံချပြီးဆန္ဒထုတ်ဖော်မှုတွေကိုတားမြစ်တာကိုရုတ်သိမ်းဖို့တိုက်တွန်းပြောဆိုပါတယ်ကျူဘားပြည်သူတွေရဲ့အခွင့်အရေးကိုလေးစားဖို့ကျူဘားအစိုးရကိုကျွန်တော်တို့တိုက်တွန်းပါတယ်ငြိမ်းချမ်းစွာစုဝေးခွင့်ကိုခွင့်ပြုပေးပြီးအစိုးရရဲ့လက်တုံ့ပြန်မှုအကြမ်းဖက်မှုတွေကိုကြောက်လန့်စရာမလိုပဲပြောဆိုနိုင်ခွင့်တွေခွင့်ပြုပေးရင်ကျူဘားပြည်သူအခွင့်အရေးကိုလေးစားပါဆိုပြီးအမေရိကန်နိုင်ငံသားရဲ့ဝန်ကြီးအန်တိုနီဘလင်ကင်ကထုတ်ပြန်ကြမှာဆိုပါတယ်ကျူဘားအတိုက်ခံတွေဟာဟာဗာနာပြည်နယ်6ခုမှာတလင်းလာနေကဆန္ဒပြဖို့နှိုးဆော်ထားတာဖြစ်ပါတယ်ဇူလိုင်လကသမိုင်းဝင်ဆန္ဒပြပွဲတွင်ဖမ်းဆီးခံရသူအချင်းသား650ကိုပြန်လွတ်ပေးဖို့လည်းတောင်းဆိုထားကြပါတယ်ဥဆောင်တိုက်ခန့်တယောက်ရဲ့နေအိမ်ကိုလုံခြုံရေးတပ်ဖွဲ့ဝင်တွေဟာတနင်္ဂနွေနေ့မှာဝိုင်းရံထားပြီးဖိအားပေးထားပါတယ်။ပြဆက်ရေးသားသူတယောက်လည်းဖြစ်တဲ့ယူနီယာဂါစီယာကတကူတော်ဆန္ဒပြဖို့စိုင်းပြင်းနေတာပဲဖြစ်ပါတယ်။ဒီမနက်ကျွန်တော်နိုးလာတော့ကျွန်တော်အိမ်ကအဝိုင်းခံလာရပြီလို့အသက်39နှစ်အရွယ်ရှိဂါစီယာက Facebook ဗီဒီယိုကနေတင်ပြောပါတယ်။ဂါစီယာနေတဲ့လမ်းကိုလည်းအရဝတ်နဲ့အတဝန်ရှိတဲ့သူတွေကပိတ်ဆို့ထားတာကို AFP သတင်းတော့ကမြင်တွေ့ခဲ့ရပါတယ်။ဂါဇီယာရဲ့အလုံသမားလူဒန်းစာအိမ်ဒီချင်းတွေရဲ့ခေါင်မိုးပရိပေါ်မှာလဲတာဝန်ရှိတဲ့သူတွေကစောင့်ကြံနေပါတယ်။အဲ့ဒီအိမ်ဒီမှာတော့ကျူဘားအလံတွေလွှင့်ထူထားကြပါတယ်။နိုင်ငံပိုင်မီဒီယာမှာရန်သူနံပါတ်1အဖြစ်ဖော်ပြခံရတဲ့ဂါဇီယာကသူ့ကိုဆန္ဒပြခွင့်မပေးဘူးလို့တာဝန်ရှိသူတွေကပြောကြောင်းနဲ့ထောင်ချမယ်ဆိုပြီးတော့ပြောတယ်လို့ Facebook ဗီဒီယိုမှာဖြည့်ဆွတ်ပြောပြခဲ့ပါတယ်ခင်ဗျာ။ရည်စီမားရဲ့တရင်စီစဉ်ကိုဒီမှာခဏရင်နာကျင်ပါရယ်ကြည့်ရှုခဲ့တဲ့မိဘပြည်သူသူချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရယ်ကျွန်တော်တို့တရင်နဲ့အတူတူပြန်ဆောင်ကြပါဦးမယ်